อารมณ์ไม่เหมือนละว่าให้เงยยูจูชาแนลนี้เปลี่ยนเลยจูโซไลไปเลยที่นี่ตัวมิมิยาวีบีตัวแม่วิดีโอไฟล์นี้ก็รอมิมิโนสาวไปพัชิมพิบาร์เลยปากระรีดินสุดแล้วก็เซนเอาก้าสาวไปเลยตัวไปกูมิมิเนจูจูไลไปรอพัมแม่จางยาลีไปพิบาร์เลยที่จางยาลีโอมาสาวแม่มิมิโนที่ที่จางยาที่โอตะขาตะลีมามิมิโนรีปอนอบอว่ามาลีเนี่ยแต่เงี้ยเจนี่เลยชีเดแต่เป็นแม่กูมิตาสุกาจูกลูกคอร์มิตาสุเลยชีเดชีเป็นแม่ปอนอตะขาตะลีมาเวรุวัตตาปะเนาะเวรุตาลูกขอเลยบาเลยส่วนทีที่จะนะปะเนาะเดียวเทบาลางาเดียวเทบาลาส่วนที่จะเนี่ยเชิงนี้ดิพิจารณาเลยลูกที่จะเนี่ยลูกขันใจยาเลยดีสบายเลยอุทีนี้มีเนี่ยจู่ๆพยายามมาพิจารณาเลยแล้วเขาบีสาลายเอาเนาะนั่นหมายถึงสาจังนั่นหมายถึงสาจังเลยอุไลพิโอพยายามวันนี้อาทิตย์เมื่อนั้นอีโรนากิกะมุชโชหิมตรอตาเดไอร์วันนี้สระที่นี่อาทิตย์เมื่อนั้นสระบาลีสมนักขึ้นมาอีโรนากิกะสระเอียทายาลากาโรมุชโชหิมตรอตามุชโชสระอันยังวะเนาะเฮฟี่พิจารณาตัวลงว่าอันยังวะหิมตรอตาที่บาลีส่วนเป็นแมนดีวะเนาะเป็นแมนเกเรลูที่มาจาโรตัวมนักขึ้นว่าท่าเรจังวะพยานีอาพิจารณาจังวะหิมตรอตาอันเด็กกาลันเนี่ยต้องมาพิบาร์เลยแล้ววันนี้อาทิตย์เมื่อนั้นอีโรนากิกะมุชอหินตรอตาแล้วทีนี้มันเนี่ยท่าละไอ้ยังกูเป็นแมงเกียบาร์เลยเพราะฉะนั้นมาท่าจีเมื่อเนี่ยท่าเลยด้วยจังมูเป็นแมงเนี่ยลุงมินุพิบาร์บ่เนาะเอาไปน่าจะจังลิสต์ตัวอย่างน่าจะจังมาไอ้มาส่วนยังน่าจะจังดีตัวบลูท่าเกลเลยบลูพี่เลยสุดเอาพิบาร์มาบ่เนาะน่าจะจังว่าจะรอจามยองจงอีบ่เนาะสามสิบปีวันอีน่าเลยอุลยอจิมันสระไอที่ตัดเสียพลายมาเนาะจามยองจงสระบาลเลยส่วนจามยองจงสระนู้ซะกูพูดว่าเนาะอัลลัมปีตาเลยซะกูจามยองจงลูกุลียาลูกขบาร์เลยไอ้รอจามยองจงยี่สามสิบปีตัวเองอีน่าสระบาลเลยส่วนมินิตงเซอจวนบ่เนาะมินิตงเซลาวดาวมินิตงเซอจวนดาวอุลยอจิมันสระมีราบ่เนาะอุลยอจิมันสระมีเกราบอกเลยมีเนเกบีเมตงเซงลูกขอเลยตุยมังลีตุมุญมาลีกาบ่เนาะเกวจูจีตุแองโคสุรเกวดาดีบาลเลสุมิโนนูราบนูราบราบเนาะไอ้เราเวกันเราดาวเบียวเดไอ้เราตุยมังลีตัวมงีลีกาโรเดเกวจูจีตัวแองโคสุรนูเลมันนูเบียวบ่เนาะตัวมันนูเบเนมอนจอนสุรไอ้ยังอูซองฮักเกวกาบอเลียตาเจ้าโอไอ้ยังอูซองตัวกูไรเมตัวเกเรตัวมาพิเดตัวตัวมาตัวกูพิเดตัวบาลเลสุมันนูเบเนตัวพิเคเรเดียวเทเวบอเลียตาสุเรจีดราโอมิโนจียูจูชันเนมาวิดีโอไฟเนชิมพิจารณาสิบาร์เรไอ้เราตัวจีลุยาบาร์ไอ้เราพูดจริงนะที่บาลเลยส่วนตัวมันโนเวนะมีเนตงเซลเราทีมาส่วนจามยองจงลูกคนนู้นจะจีอามีเนบีเมย์บ่เนาะตัวเย่มาลีตัวมันยี่มาลีก้ารอเลยตัวนู้นมาปีไปเนี่ยเจ้าอินโซเมตัวเกวาร์เลยบ่เนาะเอาตะคูฮักยูเอตัวจ้าขันิกาอาโฮชิโอชิโอวุนิยอตาเลยไอ้เราบาลเลยส่วนเจ้าอยากได้ก็ตัวจ้าขาดาดียาวตีบ่เนาะเจ้าอยากได้ขามาเจ้าอยากไล่ตัวเลยอาโฮชิโอชิโอบุนบ่เนาะอาฮุชิสุรบาลเลสโกนายอิงโอบาลเลสโกเรียโลสุจาโลขอเรเกงเงินบ่เนาะโกเรียเกงเงินเนี่ยนายูပြောပြီးတော့ဘွန်းဆိုတဲ့မိနစ်ကိုကြတော့တေယောကိငငန်းအီဒီဆမ်စာနဲ့သုံးရတယ်ဆိုတာ basic တင်ပြီးသားသူတိုင်းသိပါလိမ့်မယ်ဒါပြန်ပြီးတော့ recording အနေနဲ့ပြန်ခေါ်ပေးတာပါမိမိကအဲ့တော့ဒိုချာခန္ဒီကာဆိုတော့ကြောင်းရောက်တဲ့အခါကျတော့တဲ့အာဟုရှိအိုရှိအိုဘူးနီယောတာဆိုတော့9နာရီနဲ့မိနစ်55မိနစ်တောင်ဖြစ်သွားပါပြီတဲ့နောက်တစ်ချောင်းကြည့်အောင်နော်နုကျဲအီရောနာဆိုဆိုတော့ဘာလဲဆိုရင်နောက်ကြမှာပေါ့နော်နောက်ကြမှာအဲ့ရထားခဲ့တဲ့အတွက်ကြောင့်မို့အချင်းတို့မကြီးမထနိုင်တဲ့လို့နော်အဲ့တော့ဘာလဲဆိုရင်နောက်ကြမှာသူအဲ့ရထားခဲ့တဲ့အတွက်ကြောင့်မို့အချင်းလို့ခေါ်တဲ့မနှက်စာပေါ့နော်မနှက်စာလဲမကြီးမထနိုင်တဲ့ဆိုတော့ဘာလဲဆိုရင်မစားခဲ့တာမော့တာစားတာကြီးမထတာဒီကြီးမထတာဆိုတဲ့တရာပဒံပေါ့နော်မလုံနိုင်ခဲ့ဘူးဆိုတဲ့အငင်းကိုပြောချင်တဲ့အခါမှာသုံးတာပါအဲ့တော့မနှက်စာလဲမော့ကြီးမိုးထက်နေတယ်ဆိုတော့ဗာလဲဆိုမစားခဲ့ရတဲ့အတွက်ကြောင့်မလို့မနှက်စာလဲမစားနိုင်ခဲ့ဘူးပေါ့နော်အဲ့တော့ပြောချင်တာဒီမနှက်စာလဲသူနောက်ကျမှအိပ်ရာထားတဲ့အတွက်ကြောင့်မစားနိုင်ခဲ့ပါဘူးတဲ့ပြီးရင်ယော့ချင်ကူကပေါ့နော်ဘေးရတငယ်ချင်းကဂင်ဘာဘွန်မော်ဂုနီကာနော်မူမာရှိဆောဘူယော့တာတဲ့ဘေးရသူ့တငယ်ချင်းကတော့ဂင်ဘပ်လို့ခေါ်တဲ့သမင်းလိပ်ပေါ့နော်သမင်းလိပ်ကိုမော်ဂုနီကာဆိုတော့စားနေရဖြစ်တဲ့ကြောင့်မို့နော်မူမာရှိဆောဘူယော့တာအဲ့တော့အယန်းကိုရတာရှိတယ်လို့မြင်တွေ့ခဲ့ရပါတယ်အယန်းရတာရှိမှာပဲလို့မြင်တွေ့တိခဲ့ရပါတယ်ပေါ့နော်အဲ့တော့ပြောချင်တာဒီကိုကဥရဖားရနဲ့ចောင်းကိုသွားတယ်အိယာထားနောက်ကြတဲ့ចောင်းကိုသွားတယ်ចောင်းသွားတဲ့
အခါမှာကြောင်းရောက်သွားတော့ဘာလဲဆိုရင်ကြောင်းစားတဲ့အချိန်ပေါ့နော်ကြောင်းတက်ချိန်တောင်ကျော်လွန်ခဲ့ပြီကျော်လွန်တဲ့အတွက်ကြောင့်မို့မြန်ဦးရဖားရအိမ်ကနေထားခဲ့ရတာဖြစ်တော့ကြောင့်မို့မနှက်စားလည်းမစားခဲ့ရအောင်အဲ့တော့မစားခဲ့ရတဲ့အတွက်ကြောင့်မို့ဘေးကတငယ်ချင်းကိုကြည့်လိုက်တဲ့အခါမှာကြာလဲဘေးကတငယ်ချင်းကသမင်းလိပ်ပေါ့နော်ဂင်ဘပ်လို့ခေါ်တဲ့သမင်းလိပ်ကိုစားနေတာကမရှိစောပူရတာဆိုတော့အရသာရှိမဲ့ပုံစံမြင်ရောင်းနေရပေါ့နော်အဲ့တော့သူစားနေတဲ့ပုံစံကအရသာရှိမဲ့ပုံပေါ်တယ်ပေါ့နော်အဲ့ဒါကိုပြောတာပေါ့နော်နောက်တစ်ခုဒီချင်းကူနဲ့မောကဘူရာနဲ့မာတော့ဖြစ်တဲ့ဟွန်ဂျာတာမောကတာချင်းကူနဲ့မောကဘူရာနဲ့မာတော့ဖြစ်ဟွန်ဂျာတာမောကတာတငယ်ချင်းသူ့ဘေးကစားနေတဲ့တငယ်ချင်းကတော့လေးတဲ့မောကဘူရာဆိုတာဘာလဲဆိုစားကြည့်ပါလားလို့ပြောတာပေါ့နော်စားကြည့်ပါလားဆိုတော့မာလို့ဆိုတော့စကားကိုလည်း off ရှိဆိုတော့မပြောပဲပေါ့နော်အဲ့လိုမျိုးပြောတယ်မရှိပဲဆိုတော့မပြောပဲလို့မင်းတို့ကဘာသာပြန်ရပါတယ်အဲ့တော့ချင်းကူနဲ့မောကဘူရာနဲ့မာတို့ off ရှိဟွန်ဂျာတာမောကတာအဲ့တော့ပြောချင်တာဒီတငယ်ချင်းကလေစားရအောင်လားစားကြည့်ပါအောင်လားဆိုတော့ပေါ့နော်အချောင်းတောင်မှစကားလေးတန်းမဟာပဲနဲ့မပြောပဲနဲ့ဟွန်ဂျာဆိုတော့သူတယောက်တည်းပဲဒါမောကတာအကုန်အဲ့ဒီသမင်းလေးကိုစားခဲ့ပါတယ်ပေါ့နော်အဲ့တော့သူဘလောက်တောင်မှကန်ဆိုးမှုမောက်ချနေလဲပေါ့နော်ဟုတ်ပြီနောက်ထပ်တစ်ချောင်းကိုဆက်ဖက်ရအောင်နောက်ထပ်တစ်ကြောင်းမှာဗာလဲဆိုရင်ရွှေနှင်းရှိကန်းနဲ့ဗောနော်ရွှေနှင်းရှိကန်းဆိုတာနားချိန်ကိုပြောတာပါမင်းတို့ចောင်းစင်းတဲ့အခါအចောင်းလုံးဝအပီးအိမ်ကိုပြန်ဖို့စင်းတာမျိုးကိုဟို break ပေးလိုက်တာမျိုးမဟုတ်ရဲနည်းနည်းဗောနော် a little break လို့ခေါ်တဲ့ဟိုမုံစားဖို့ရှူပေါက်ဖို့ဗောနော်အဲအဲ့လိုမျိုးဟိုဗာလဲဆိုရင်သူလောက်ဆောင်ကြရာရှိရာတွေလောက်ဆောင်ပေးဖို့ break ခဏပေးတဲ့ဟာကိုကိုရီးယားလိုရွှေနှင်းရှိကန်းလို့ခေါ်ရပါတော့နားတဲ့အချိန်မှာလဲတဲ့အဲ့မှာသူသွားပြီးဟွာချန်ရှိတဲ့ဒါညောဝန်နန်တဲ့အဲ့တော့နားတဲ့အချိန်မှာတဲ့ဟွာချန်ရှိလို့ခေါ်တဲ့အိမ်သာပေါ့နော်အိမ်သာသွားတယ်တန့်စင်ကန်းကိုသွားတယ်တဲ့ဒါညောဝန်နန်တဲ့ဆိုတော့အဲ့တန့်စင်ကန်းကိုသွားပြီးပြန်လာတဲ့အခါမှာတဲ့အဲ့မှာဆိုဂီယိုရှိတဲ့အာမှုတိုအော့ဖ်ဆော့တာတဲ့အဲ့တော့ဂီယိုရှိလို့ခေါ်တဲ့သူတို့ရဲ့စာသင်ခန်းထဲမှာအာမှုတိုအော့ဖ်ဆော့တာဆိုတော့ဘသူတဦးတယောက်မှမရှိနေခဲ့တော့ဘူးမရှိတော့ဘူးလို့ပြောတာပြောချင်တာဒီသူတို့နေ့လေ break ပေးတဲ့အချိန်မှာသူနားချိန်ပေးတဲ့အတွက်ကြောင့်မို့သူအိမ်သာသွားတယ်အိမ်သာသွားပြီးပြန်ရောက်လာတဲ့အခါမှာသူ့ရဲ့စာသင်ခန်းထဲမှာဘသူမှတော့မရှိတော့ပါဘူးတဲ့အဲ့တော့ဘယ်ကိုသွားကြလဲလဲကြည့်မယ်နော်အဲ့တော့ children ဘောနော် children ဆိုတော့ကြောက်တင်မုံပြောတာပါ children ဆိုတာကြောက်တင်မုံပြောတယ်ချီပန်းနဲ့နဲ့ဒေဂန်တန်ဂရူရာဂူစီယောဣစောတာအဲ့တော့ဘာလဲဆိုကြောက်တင်ပုံပေါ်မှာတော့တဲ့အဲဒေဂန်တန်ဂရူဆိုတာဒေဂန်တန်ဆိုတာဒီဒေဂန်တန်ဒေဂန်တန်ဆိုတာခမောဘရာဘောနော်ဟောဂမ်မမိန်ဟောအဲအဆမ်မလီဟောမင်းတို့အကြောင်းမှာဆိုရင်ကျောင်းတက်တယ်ဆိုရင် SMDC ဘာတို့ဘာတို့အဲ့လိုညီမအတန်အတွက်တင်နေမင်းတို့ပြောခဲ့တာပဲဘာလဲဆိုရင် assembly ပေါ့နော်လူစုပြီးတော့တခုခုလုပ်ဖို့အတွက်လူစုပြီးတော့လုပ်တဲ့ပေါ့နော်အဲခမ်းမကိုဗာလဲဆိုရင်ဒေကန်တန်ကိုခေါ်တယ်ပေါ့နော်အဲ့တော့ချီပန်းနေနင်းဆိုတော့ဒီကြောက်တင်မုံမာကတော့ဒေကန်တန်ဂရိုးဆိုတော့ဗာလဲဆိုရင်ခမ်းမစီတို့ဆိုပြီးတော့ရာကိုလို့ပေါ့နော်ဆမ်းမစီတို့ဆိုပြီးလို့အတူတူပဲပေါ့နော်စေယောဤစောတာဆိုတော့ရေးထားခဲ့ပါတယ်တဲ့အဲသူအိမ်နာလေးခဏသွားတဲ့အချိန်မှာပြန်ရောက်လာတော့သူ့အတန်းထဲကအတန်းပေါ်တငယ်ချင်းတွေတယောက်မှမရှိတော့ဘူးအဲ့တော့ဘယ်သွားလဲလဲမသိရတော့ကျွန်မသူ့ကို message တော့ခြံထားခဲ့တယ်အဲဒေကန်တန်ဂရိုးဆိုတဲ့ပေါ့နော်ဒီခမ်းမစီတို့ဆိုတဲ့စာလေးကိုပဲသူ့ရဲ့ children လို့ခေါ်တဲ့ဒီကြောက်တင်မုံမှာသူ့ကိုအလန်းပေးခဲ့တယ် message ပေးခဲ့တယ်ပေါ့နော်အဲ့တော့ကြောက်တင်မုံမှာတော့ခမ်းမစီတို့ဆိုပြီးသူတို့ရေးခဲ့ကြပါတယ်တဲ့နာရူဂီတာလျော့ဂျူနင်းချင်းကူကဟမ်မြောင်းတို့အော့တာကိုစင်ကာဂွန်ဟန်နီကာတဲ့ကပ်ချာဂီနော်မူဝဲလိုဝတ်ချတာတဲ့အဲ့တော့နာရူဆိုတော့ဗာလဲဆိုငါ့ကိုပေါ့နော်နာရူဂီတာလျော့ဂျူနင်းဆိုတော့စောင့်ပေးတဲ့ပေါ့နော်ချင်းကူကဟမ်မြောင်းတို့အော့တာကိုဆိုတော့တငယ်ချင်းကပေါ့နော်တယောက်လောက်တောင် hand ဆိုတာတင်းညောင်းဆိုတာဥယျပေါ့နော်အဲ့တော့ရောက်အတူတူပဲတယောက်လောက်တောင်မှာ off တာကိုဆိုတော့မရှိပါလားပေါ့နော်မရှိပါလားဘရော single gun hanika ဆိုတော့စဉ်းစားလိုက်တဲ့အခါမှာတွေးမိလိုက်တဲ့အခါမှာ kapchagi ဆိုတာရုတ်တဲ့ရဲ့ suddenly ပေါ့နော်အဲ့တော့ kapchagi ရုတ်တဲ့ရဲ့ဆိုလိုပဲတဲ့ normal value watch တာအရန်ကို value တာခုနမင်းပြောတဲ့ where root တာဆိုတာဒီအထီးကျန်ဒီပေါ့နော်အထီးကျန်ဒီကိုဟိုယူပုံစံပြောင်းလိုက်တော့ where root war you ပေါ့နော်ချောတာဆိုတော့ဒီတရာပတ်တန်ဖြစ်လာတာဆိုတော့ဟာကိုပြောင်းကျင်တဲ့အတွက်ကြောင့်အနောက်ကချောတာချောတာဆိုပြီးတော့ထည့်ထားတာပါအဲ့တော့သူ့ရဲ့မူရင်းဘက်ကတော့ G တာပေါ့နော်အဲ့တော့ G ကိုချောတာဆိုပြီးတော့ယူပုံစံလိုပုံစံနဲ့အနောက်ကဒါနဲ့ထည့်ထားတာပါအဲ့တော့ဘာလဲဆို normal value watch တာအရန်ကိုပေါ့နော်
ดูสองปีไม่ดูเดียวต้องไม่ใช่ว่าล่ะลูกยูเดียจิตุเส้นสามมีไรเด็กกามายูเดียบาดเพี้ยตัวอะไรสุดกูดูเอียนงาตัวที่จะมาลาวันนี้ไรด่าสูบีรออารมณ์อยู่ที่จะใส่ปอเนาะปอเราปอว่าลาเกบาร์เร่ที่จะลาเกบาร์เร่ปอเนาะตัวอาก็ตอนนี้ลงเส้นปีเร่เอเชียตะคุ้มมาไม่ใช่บุรีไอ้รอตัวที่จะไม่ปอเนาะเวรูปตาลูกก็ไอ้ที่จะไม่สุดเลยเจนไอจีเจนเนี่ยใส่พินไหนมาเลยปอเนาะตัวเนี่ยมากูรีสุดเลยอารมณ์ไปพิมมาปอเนาะไอ้รอฮอบบี้ไอ้มาหน้าที่สาจังเลี้ยวไปอ่ะกูยังไงอีนั่นชิงอุตรีสิงห์กินนัตตาเลยไอ้รอกูยังไงอีนั่นชิงอุตรีสิงห์กินนัตตาสุดละกูเฮงสุดละไปเลยส่วนมวยยามีนี่จะปอเนาะฮ่องตองนี่จะตองกูกูเฮงลูกกูเรียลูกเข้าไปเลยกูเฮงเงี้ยสุดละไปเลยส่วนมวยยามีมาอีนั่นชิงกูสุดละสี่นี่เลยมวยยามีมาสี่นี่เลยตั้งเงี้ยจริงด้วยกูสิงห์กินนัตตาสุดละไปเลยส่วนด้วยมีลาไปเลยตรียามีไปเลยดูดูไปปอเนาะไอ้รอสิงห์กินนัตตาสุดละตรียาลามีไปเลยเด็ดเราพิเศษพี่น้องแต่เจ้าหัวใจอ่ะปัญหาเกี่ยวกับน้องกูนู่นเลี้ยวโอเคตากูเห็นนั่นเด้อาจีสูชิกิอบตาเลยปัญหาเกี่ยกูนู่นเลี้ยวโอเคตากูเห็นนั่นเด้อาจีสูชิกิอบตาไอ้เราปัญหาเกี่ยวกับที่จังเปียบนะจังเปียเอชิโอปัญหากลุ่มย่อเลยไอ้เราปัญหาเกี่ยวกับจังเปียมากูสุราตีจ้าบ้าปนตีจ้าบ้ากูนู่นเลี้ยวโอเคตากูสุราลาเลราปนนู่นเลี้ยวอุตาดีเลราวิซิตินลูกตาปนบัมมุนสุราโอวิซิตินลูกตาอับยังวิซิตินลูกเดสุราโอวีเอเบียนเราจะเปลี่ยนลุยอะไรดีนูเลียวอุตาปอนอ่ะเราเลยลาเลงลาเลงรูปย่อเช่นมีนวดที่สโลงตรงมาเลยเราจะทำอย่างเราแบมมุนปอนอ่ะป้าอ่างาเดแบมมาอุนาเดมุนแบมมุนจระเลตัวเช่นปอนอ่ะเราได้ไปยาเลยเราจะตะคุดีมาตรงทารีฮักกานูเลียวอุตาเนี่ยตรงทารีเรานูเลียวโอเคตากูตุ้งชิโกเดชาวจังเปียมาเดชาวกูเลล่าอุ้มเอลูตู้ยังมือยังมีอะไรเงี้ยจริงอยู่อ่ะเปลี่ยนกันได้อาชิกจระอะคูที่ปอนอ่ะอะคูที่เลยสูชิกิอุตาโซชิกสุดเลยตัวเดียดีทะเลบ่เนาะนิวส์ลูกคอเรอเองเลยแต่งทัวร์ลูกปองเนี่ยนิวส์เอเบียนเอาแต่ตะคูอดีตเวียร์เลยทะเลลูกอดีตเวียร์เลยหาดิโซชิกบ่เนาะโซชิกิอุตาสุดทะเลไม่ชิบุสุดทะเลเลยไม่ใจอยากบุลูกเมนูอะไรแบบนี้มาพิบาร์เลยไอ้เราจังเปียสิอย่างตัวเด็กเนี่ยตัวตีจ้าบ่าวลาตุสิโอลาเลวเมลูกพี่โอเคทาราพี่โอทาราอะคูที่รอว่าทะเลมาเลยตัวรู้สิอันนี้ไม่ใจอยากดีบ่าวเลยไอ้เราน้องส่งที่จังเลยพยายาม오늘집에돌아가면전화로해봐야겠다오늘집에돌아가면전화로해봐야겠다오늘수로디네집에돌아가면수로엔변얍때가마로전화로수로디폰고해봐야겠다디자바고쌉고쌉지야매보노두루디람레메루벼다라쿠디람레레떠자모디네엔변얍예노디자바두루시오보노돌아가면수로엔오변얍때가엔변얍예폰노쌉지야어메ဆက်ကြည့်ရတော့မယ်ဆိုပြီးပြောတာပေါ့เนาะဒါသည်သူ့ရဲ့ဝဲရုတာလို့ခေါ်တဲ့အထီးကျန်လာတဲ့ပေါ့เนาะစာပိုင်လေးကိုမင်းတို့ဖတ်သွားတာဖြစ်ပါတယ်အဲ့တော့ဒီစာပိုင်လေးရဲ့ဆိုလို့ရင်ဒီစာပိုင်ကဘာလို့ဆိုလို့ထားလဲဆိုတော့လည်းသိပါလိမ့်မယ်မင်းတို့ဝဲရုတာလို့ခေါ်တဲ့အထီးကျန်စိတ်ဖြစ်ပေါ်လာတဲ့နေ့တာလုံးမှာမင်းတို့တနေ့တာကိုဖြတ်တဲ့ခါမှာကောင်းတဲ့ဟာတွေတွေ့ရတယ်လို့မကောင်းတဲ့အရာတွေကလည်းတွေ့ရတယ်ဒီလိုမျိုးအခြေအနေဒီစာပိုက်မှာဆိုကောင်းတာနဲ့မကောင်းတာနှစ်ခုတွဲပြီးတွေ့ရတာမဟုတ်ပဲねမကောင်းတယ်လို့ပေါ့เนาะခံစားရတဲ့အချက်တွေပဲတရက်ထဲမှာစုပြုံပြီးမနဲ့အိယာထားကြတဲ့ကဒီအကြောင်းအစင်းထိအဲ့လိုမျိုးမကောင်းတဲ့ပေါ့เนาะမကောင်းမှုဆိုတဲ့ခံစားချက်ကိုကြုံရတာဖြစ်တာကြောင့်သူ့အနေနဲ့ဝဲရူတာလို့ခေါ်တယ်အထီးကျန်တဲ့စိတ်ဖြစ်တာဖြစ်ကောင်းဖြစ်နိုင်တယ်ပေါ့เนาะသူ့နေရာမှာကိုရီဆိုလဲဖြစ်မှာပဲပေါ့เนาะအဲ့တော့ဒီစာပိုက်ဒီဒါလေးတွေကိုပြောတော်တာဖြစ်ပါတယ်အဲ့တော့ဒီနေ့အတွက်မျှဝေပေးတဲ့စာပိုက်ကတော့နည်းနည်းစာပိုက်ဖြစ်တဲ့အတွက်ကြောင့်ပေါ့เนาะပါရာဂရက်ဖြစ်တဲ့အတွက်ကြောင့်များပါတယ်တော်တော်လေးတော့များတယ်ပေါ့เนาะအဲ့တော့ဒီအခုမင်းဒီမှာဆိုရင်ဖတ်ပြသွားတယ်ရှင်းပြသွားတဲ့စာပိုက်ကိုစာပိုက်ထဲမှာပါသွားတဲ့စာကြောင်းတစ်ကြောင်းစီကိုတေချာနှစ်ခေါက်စီဖတ်ပြပြီးတော့ပြီးရင်ဒီမှာဆိုရင်တလုံးချင်းစီမှာပါသွားတဲ့အော်ဝီလေးတွေကိုတေချာရှင်းပြခဲ့တာဖြစ်ပါတယ်အဲ့တော့ဒီနေ့အတွက်ပါရာဂရက် reading မျှဝေပေးတာကိုနားလည်မယ်လို့မင်းယုံကြည်ပါတယ်အကယ်၍ပေါ့နော်နားမလည်တဲ့နေရာအပိုင်းလေးရှိခဲ့တယ်ဆိုရင်လည်းမင်းကိုဒီဗီဒီယိုရဲ့အောက်မှာ YouTube comment channel ခဲ့လို့ရပါတယ်
ไอ้รอมินูทีบอเนาะทีวิดีโอเลโก้กูตัวอ่ะถ้ากูพูดได้แต่ว่าจะเน้นได้เดี๋ยวส่วนทีวิดีโอเลโก้ไลค์กันแชร์ลงไปบุเลมีเนาะพี่เอ๋มินเดนมีอะไรวิดีโอไฟล์นี้บอเนาะกูเย่โน้ตีมาได้อังลูมีเย่ยูทูบชาแนลสครายลงได้เพียงที่ว่าการโน้ติฟิเคชันเข้าลองปงเลี้ยวบ้าตะขาเร่บอเนาะในท่าจริงอาเพียงมินเดนมีอะไรโน้ตีเอ็ดละมาพี่ป่าเร่ไอ้รอมมีเย่ยูทูบชาแนลเลี้ยวเล่สครายลงผู้มีเนาะฮอบบี้น้องแท้วิดีโอเรามามินูเปิลูปงนั่นเลยในลามเลสเราเปลี่ยนเนี่ยเอาแค่วิดีโอเรามาเปลี่ยนวิดีโอแทบไปด้วยจ้าแม่น้องฮะตาตา